ยังไงเช่นยาอารมณ์เหมือนกับลาบากขมยาผมสบายแล้วยังกันเนี่ยเปลี่ยนเลยโจโซไล่ป่าเด็ดยังไงเช่นยาอารมณ์เหมือนกับลาบาทีนี้เราจะโน้ตเปลี่ยนเลยมีเว็บไซต์ตัวมาเราจะโน้ตดีเพิ่มมาสโลชันอีกบ้างเนาะดีมาจะโน้ตเยอะเพิ่มกว่าดีจะโน้ตเยอะเพิ่มกว่าเนาะดีมาดีมาจะโน้ตเพิ่มที่ก็วันลาบีสโลชันจะโน้ตดีมาเนาะဒီမှာအယောင်လေးတွေနဲ့ဒီလိုမျိုးပုံတန်လေးလေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးသွားမယ်เนาะဒီမှာကျွန်တော်နှိပ်ချလိုက်ပြီဆိုတော့ဒီမှာပုံအရှိကြီးပြီးလို့ရှိရင်ဒီမှာဘာမှမတွေ့ရဘူးပေါ့เนาะဘာမှမတွေ့ရဘူးအဲ့မှာပြီးလို့ရှိရင်ဒီမှာဖျားပုံလေးတွေနဲ့ကျွန်တော်ဒီပုံလေးတွေကိုဘယ်လိုလုပ်တယ်ဟဲ့ဆိုတာလေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးသွားမယ်เนาะဟုတ်ပြီဒီမှာဆိုလို့ရှိရင်ဒီမှာကြည့်လိုက်ဟုတ်เนาะဒီမှာကျွန်တော်ကတော့တုတ်ပိုက်ထားတာပေါ့เนาะဒါကလောက်ပြတာဖြစ်တဲ့အတွက်ကျွန်တော်ကတုတ်ပိုက်ထားတာဟုတ်ပြီဒီမှာအနည်းရောแกได้อย่างเลวจนเราลงไปแล้วนะทอดขึ้นไล่ไปสอนะป่นเฉยปอเนาะแกหอบพี่เอราสอนจนเราบ่ลงเลยสอราเลวโจเราเปลี่ยนแล้วญาเวไปเหมเนาะแกตังค์เงินเช่นญาอ้องเหมงกะลาบาญินเลญิมาเลญาอ้องเหมงกะลาบาจนเราวิดีโอไฟล์แล้วไม่ซ่าใครจนเราวิดีโอไฟล์ออกกะนีออนสาดั้งเลวก็เลยดิฉันไปเปราวตองสู่บาเลยครับญาตังค์เงินเช่นญาเหมงกะลาบาอีกก็ดูซอฟต์แวร์ทุกโหลดอ่ะปอเนาะก็วิจารณ์ดีสักวันเดียวก็วันลาบิสโลจริงจนเราดีมาก็แจ้งแน่ตระแดดปุ่นตะปุ่นก็จนเราไล่ชามาโอเคကျွန်တော်လိုက်ရှာမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကိုချက်နဲ့တက်တဲ့အယောင်လေးတစ်ယောင်ကိုရွေးဟိုရွေးရှင်လိုက်ပြီဒီမှာအယောင်ဘောတော့သဖို့တရားလေးကိုကျွန်တော်အယောင်အမအယောင်ဆိုရင်ဒီအယောင်လေးကိုကျွန်တော်ရတာဖြူအောင်လေးရတယ်နော်ဥပမာဒီအယောင်လေးရတယ်ကျွန်တော်ကဘေးနာအယောင်ကိုယူမှာဖြစ်တဲ့အတွက်ကျွန်တော်ပုံမှန်ယူလာပြီပေါ့နော်ဒါဆိုရင်အဲ့ဒါဆိုရင်ကျွန်တော်ဒီဘက်ဘေးနာမှာအကြောင်းသုံးရောင်းတဲ့နေရာလေးကိုနိုင်မယ်ဒီမှာပြီးလို့ရှိရင်ကျွန်တော်ဒီနေရာလေးကိုနိုင်မယ်နော်ဒီမှာငါဒီမှာကျွန်တော်လက်ထောက်ပြထားတဲ့နေရာလေးကိုနိုင်မယ်ပြီးလို့ရှိရင်သူကဒီလိုမျိုးဖြစ်လာပြီဖြစ်နေဒီမှာအမှန်ရှက်လေးကိုကျွန်တော်ဖြုတ်လိုက်မယ်เนาะပြီးလို့ရှိရင်ဒီမှာဖြတ်လိုက်မယ်ဆိုတော့ရှင်တေးသူညာခွန်မှတ်တာเนาะတေးသူညာခွန်ပြီးလို့ရှိရင်ဒီမှာရှားရ40ဟုတ်ဝင်တော့ကျွန်တော်ဒီ size လေးကိုမှတ်ထားမယ်အဓိကတော့ဒီပုံစံ size ဖြတ်တာတွေပေါ့เนาะဒီ number တွေနဲ့ဖြတ်တဲ့ဟာအဓိကပဲအဲ့ဒါဆိုတော့ရှင်ကျွန်တော်ဒီမှာဒီလိုဖြတ်လိုက်ပြီးအပေါ်မှာဒီဘက်ပင်တော့ဒီဘက်အမှန်ဖြောက်ရမယ်เนาะဒီဘက်မှာအမှန်ကိုဖြောက်မှာပြီးလို့ရှင်ဒီဘက်မှာ139640ပြီးလို့ရှင်ဒီမှာအောင်းနာလေးမှာနှိုက်လိုက်မယ်เนาะဒီမှာနှိုက်လိုက်ပြီးလို့ရှင်ကျွန်တော်ဒီမှာရွှေ့လိုက်ဒီမှာအဖြူရောင်ဆိုပြောင်းရွှေ့ပြီးလို့ရှင်ကျွန်တော်ဒီရောင်ရွှေ့မယ်โอเคဒါဆိုရှင်ဒီမှာเนาะသူက site ဖြတ်လိုက်ပြီးဆိုတော့139640ဆိုတာအပေါ်မှာပုံနေโอเคအမှန်ရှက်လေးပြေးလိုက်ဒါဆိုရင်ကျွန်တော်ဒီမှာရရောပြီဟုတ်ပြီเนาะဒါဆိုရှင်ရရောပြီဆိုလို့ရှင်ကျွန်တော်ဒီမှာပြီးလို့ရှင်ကျွန်တော်ဒီနားလေးမှာကျွန်တော်အမမာပုံထဲတော့မှာပေါ့နော်ဟုတ်ပြီကိုကျန်တဲ့တဲ့ပေါ့ပုံထဲတော့မှာအမမင်္ဂလာရင်ခံပွဲဆိုရင်ကျွန်တော်ဒီမှာအောင်းနာလေးမှာကျွန်တော်ဒီမှာထည့်လိုက်မယ်အောင်းနာလေးမှာပေါ့နော်โอเคဒါတပုံရသွားပြီအမှန်ရှက်လေးကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်တပုံပေါ့နော်ကိုကျန်တဲ့တဲ့ပုံလေးတပုံကျွန်တော်နှိပ်ပြလိုက်โอเคအမဒီပုံလေးကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်အပေါ်နာလေးမှာထည့်လိုက်โอเคเนาะปูนาเราเทลาปี้มาแชร์ลงชิไลปี้ลูกชิงดิมาแชร์ลงชิไลปี้ลูกชิงจโนดิปုံเลโกติ้งไลเราชิงจโนดิกองเลโกติ้งไลมั้ยโอเคเราสุปုံเนปုံสโตเทโกยาวไว้ปอเนาะจโนอะเลตี้โกไนบี้ชอทเปลี่ยนถั่วไลมั้ยပြီးလို့ရှိရင်ကျွန်တော်ဖေဖော်တွေကိုတရားဝင်မယ်ဖေဖော်တွေကိုဝင်ပြီဆိုရင်ကျွန်တော်ပုံတန်မှာပြည့်တဲ့အတွက်အခုနားကျွန်တော်ပထမအဦးဆုံးကျွန်တော်လောက်ထားတဲ့ဟာတွေရှိတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာဒီမှာအခုနားကိုပုံလေးလောက်ထားတဲ့ဟာကိုကျွန်တော်တော့တန်ချေးလိုက်မယ်အမနောဖြည့်ဘူးလားမဖြည့်ဘူးလားဆိုတော့ကျွန်တော်တန်ချစ်လိုက်မယ်ခနာဆောင်နေလိုက်မယ်ကဲဟုတ်ပြီဘလို့ပေါ်လာမလဲဆိုတာလေကောနော်ဒီကဒီရတွေကတော့ကျွန်တော်လုံးပြထားတာပေါ့ကဲဟုတ်ပြီအခုနားကျွန်တော်ပုံလေးနဲ့အောက်မှာမင်္ဂလာအိမ်ခံပွဲဆိုတာလေးကိုကျွန်တော်တင်လိုက်ပေါ့နော်โอเคဒီမှာနော်အဲ့ဘာဒီဘက်ပင်သားလေးမှာ sorry ဒီမှာကိုရဟိုထဲကိုဝင်ချစ်လိုက်မယ်โอเคနော်အခုနားအောက်မှာမင်္ဂလာအိမ်ခံပွဲအပေါ်မှာဆိုလို့ရှိရင်ကျွန်တော်ပုံလေးနဲ့လုံးလိုက်ရနော်ဒီမှာဘာမှမတွေ့ရဘူးဥပမာဟိုမှာတော့ကျွန်တော်စာရေးလို့ရတာဥပမာဒီမှာအဲဒီနားလမှာကျွန်တော်ကတုတ်ပိုက်ထားတာဖြစ်လို့နော်ဟိုမှာနှိပ်ချပါကိုချစ်သူပုံလေးနဲ့ပေါ့အဲ့လိုမျိုးလုံးလေးရနော်ဒီမှာကြည့်ဒီမှာကိုရပုံလေးနဲ့အောက်မှာမင်္ဂလာအိမ်ခံပွဲဆိုတာကျွန်တော်ထိပြတာပေါ့နော်ဒါဖုတ်တရားလေးကိုလုံးပြတာကဲဟုတ်ပြီဒီမှာဆိုလို့ရှိရင်လည်းဘုရားတက်ပေါ်တဲ့ဘုရားပုံလေးတွေဒီမှာဆိုလို့ရှိရင်လည်းဒီမှာနော်ဘုရားပုံတက်ပေးတယ်ဒါကတော့ကျွန်တော်သဖို့တရားလေးတွေကိုလုံးပြတာပေါ့နော်ဘုရားပုံတွေနဲ့ကိုယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာလည်းတော်စပြေနော်အဲဒီမှာမင်္ဂလာအိမ်ခံပွဲပြီးလို့ရှိရင်ဒီမှာပုံမှာကိုယ့်ရဲ့ပုံလေးနဲ့ကဲဟုတ်ပြီသင်္ကေတများအားလုံးမင်္ဂလာပါအဆင်ပြေကြပါစေဒီလိုမျိုးနေပညာလေးတွေကိုပြန်လည်မျှဝေပေးနေပါတယ်တငယ်ချင်းများအားလုံးဆက်ပြေကြပါစေဒီဆိုဗီဒီယိုဖိုင်လေးကိုလည်းလိုက်အောင်ရှင်းလေးလုပ်ပေးပါအောင်လို့မေတ္တာရခံပါတယ်နော်နောက်ထပ်လာတဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်ကဲတငယ်ချင်းများမင်္ဂလာပါအဆင်ပြေကြပါစေနော်